ကိုရဲ့ Facebook အကောင့်မှာကိုဘာနဲ့အကောင့်ဖွင့်ထားလဲဆိုတာမမိတော့တဲ့မိတ်ဆွေများအတွက်ဒီဗီဒီယိုဖိုင်ထဲမှာဆိုရင်တော့ပြန်လည်စစ်ကြည့်နိုင်တဲ့နည်းလမ်းလေးတွေမျှဝေပေးချင်ပါတယ်။တချို့မိတ်ဆွေတွေရှိပါတယ်ကိုရဲ့ Facebook အကောင့်မှာ Gmail နဲ့အကောင့်ဖွင့်ထားလားဖုန်းနံပါတ်နဲ့အကောင့်ဖွင့်ထားလားဆိုတာမမိတော့တဲ့မိတ်ဆွေတွေရှိပါတယ်။ဒါဆိုရင်တော့ဒီဗီဒီယိုဖိုင်ထဲမှာဆိုရင်တော့အဲ့ဒီလူတွေအတွက်ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီစင်လေးကိုကြိုက်နေတဲ့ဆိုရင်တော့ဗီဒီယိုဖိုင်လေးကိုစောအောင်ကြည့်ရှုပေးကြဖို့မေတ္တာရပ်ခံချင်ပါတယ်။ဒါဆိုရင်ကျွန်တော်တို့အခုစင်လေးကိုကျွန်တော်တို့စလိုက်ပါမယ်။ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ Facebook ထဲကိုရောက်လာပြီဆိုရင်တော့ကိုယ့်ရဲ့ဒီ profile ရှိတဲ့နေရာကိုတစ်ချက်လောက်တွားပါတချို့ဆိုရင်မြင်းချောင်းလေးတုံးချောင်းပေါ့နော်ဒီနေရာကိုတစ်ချက်လောက်တွားပါပြီးတော့အပေါ်ဆုံးမှာရှိတဲ့ setting ပုံစံလေးကိုတစ်ချက်လောက်နှိပ်ပေးပါပြီးတော့ဒီနေရာမှာကိုယ့်ရဲ့မိတ်ဆွေတွေထပ်မှပြီးတော့တည်ရှိသွားအောင်လဲ like and share ဖြင့်ကူညီပေးခဲ့ကြပါဦးနော်ဒီနေရာရောက်လာပြီဆိုရင်တော့အပေါ်ဆုံးမှာရှိတဲ့ see more and account center ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးပါဒီဟဲရောက်လာပြီဆိုရင်တော့ကျွန်တော်ဒီအောက်မှာရှိတဲ့ personal detail ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးပါပြီးတော့ပြီဆိုရင်တော့ဒီနေရာမှာcontact info ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးပါဒါဆိုရင်ကျွန်တော်တို့အကောင့်ဖွင့်ထားတဲ့ Gmail နဲ့ဖုန်းနံပါတ်ကိုဒီနေရာမှာပုံနေမှာဖြစ်ပါတယ်တကယ်လို့ကိုက Gmail နဲ့ဖွင့်ထားတယ်ဆိုရင် Gmail ပုံနေမယ်ကိုကဖုန်းနံပါတ်နဲ့ဖွင့်ထားတယ်ဆိုလို့ရှိရင်ဖုန်းနံပါတ်လေးပုံနေမှာပေါ့နော်ကျွန်တော်လိုမျိုးပဲ2မျိုးလုံးထည့်ထားတယ်ဆိုရင်တော့2မျိုးလုံးပုံနေမှာဖြစ်ပါတယ်ဒီနေရာမှာကိုကထပ်ပြီးတော့အတစ်ထည့်ချင်တယ်ဆိုရင် add new ကိုနှိပ်ပြီးတော့ထည့်လို့ရတယ်လို့ကိုအခုလက်ရှိထည့်ထားတဲ့ဟာကိုဖြတ်ပြစ်ချင်တယ်ဆိုလို့ရှိရင်လည်းကိုဖြတ်ပြစ်ချင်တဲ့အကောင့်ထဲကိုဝင်ပြီးတော့ဒါကျွန်တော်တို့လွယ်မှုလောက်လိုက်ရုံပါပဲပေါ့နော်ဟုတ်ပါပြီဒီနီလန်တိုင်းပဲမိတ်ဆွေတို့လိုက်လို့မယ်ဆိုရင်တော့ကိုယ့်ရဲ့ Facebook အကောင့်မှာဘာနဲ့ဖွင့်ထားလဲဆိုတာကိုတခါတည်းတီးတော့မှာပဲဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့အတွက်အကျိုးတုံ့ပြန်ရတယ်ဆိုရင်တော့ဗီဒီယိုဖိုင်ရဲ့ comment မှာ yes လို့ရေးပြီးကိုယ့်ရဲ့မိတ်ဆွေတွေထပ်မံပြီးတော့တီးရှိတော့အောင် like and share ဖြင့်ကူညီပေးခဲ့ကြပါဦးအားလုံးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်